ရှမ်းပြည်နယ်အရှေ့ပိုင်းတာချီလိမြို့မှာအမျိုးသမီးတဦးကိုပြန်ပေးဆွဲဖို့စူးစမ်းသူတွေကိုရင်စစ်ပြုလုပ်နေခြင်းအစွန်23ရက်ညပိုင်းကဖမ်းဆီးရမိခဲ့ကြောင်းတာချီလိမြို့ကနေစီကသိရပါဗျ။တာချီလိမြို့မကဟိုခန်းရွက်ွက်ရှိ JMK Hotel လမ်းဆောင်မှာအမတ်နှစ်တရားဘက်သို့သွားတဲ့မြို့ပတ်လမ်းပေါ်မှာအသက်28နှစ်အရွယ်အမျိုးသမီးတဦးထံမှလူလေးဦးကဖုန်းလျက်ပြီးနောက်ခါကိုကျဉ်ဆက်တဲ့ထောက်ကပြန်ပေးဆွဲဖို့ခေါ်ဆောင်ခဲ့စဉ်တာချီလိမြို့ဆန်ဆိုင်ခရွက်ွက်ကောက်ကွင်းလမ်းဆောင်မှာမော်တော်ယာဉ်တွေကိုဆစ်ဆီးနေချိန်မှာဖမ်းခဲ့တာဖြစ်တယ်လို့သိရပါတယ်အမတ်နှစ်တရားဘက်ကိုသွားတဲ့မြို့ပတ်လမ်းမပေါ်မှာအမျိုးသမီးငယ်တူထန်ကနေလူလေးဦးကဖုံးလူရက်တဲ့အပြင်စင်စက်တဲ့ထောက်ပါဇက်ကိုလည်းနဲ့ပိတ်ပြီးကားပေါ်ဆွဲတင်ခေါ်ဆောင်သွားတာကောက်ကွေးလမ်းဆုံမှာရင်ဆင်းနေတဲ့အဖွဲနဲ့တိုးပြီးအဲ့ဒီအဖွဲကမတင်ငါလို့ခေါ်ယူစစ်ဆေးတဲ့အချိန်အမှုမှန်ပေါ်လာပါဟုတာချီလိမြို့ကန်တူကပြောပါတယ်စစ်ဆေးမှုအရ၎င်းတို့ဟာအဆိုပါအမျိုးသမီးကို၎င်းတို့နေထိုင်တဲ့စေခန်းရက်ွက်ရှိနေအိမ်တွေမတရားချုပ်နှောင်ကငွေကြေးတောင်းခံရန်အကြံဖြင့်ခေါ်ဆောင်လာခဲ့ခြင်းဖြစ်ကြောင်းသိရပါတယ်အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးအာရှ22နှစ်အောင်နိုင်18နှစ်တာချီလိမျိုးနေအာလုံခေါ်ရန်စုချေ22နှစ်နဲ့ရွှေထိုင်ချိုင်း20နှစ်တို့လေးဦးအားတာချီလိမျိုးမရဲစခန်းတွင်ပ94မြင်းဆောင်2022အမှုကြီးအမှတ်စဉ်5မြင်းဆောင်22ရာဇကြီးပုံမှ392မြင်းဆောင်365မြင်းဆောင်34ဖြင့်အမှုဖွင့်အရေးယူဆောင်ရွက်ထားကြောင်းသိရပါသည်